တော့အစီအပြေပြန်နေပါလားဘယ်လာရဲ့တနခါတူဝေးလေးလေးမှဖြစ်ဘယ်လာရဲ့တူဝေးလေးကမရှိမဖြစ်ပေါ်ရေဆူချင်းဆူခံနေ12နာရီကြာထိမ့်သိမ့်ပေးထားလို့တနေ့ကမှနေရပေါ်နေရတဲ့ချိန်တိုင်းအတွက်အမြဲလှနေမယ်ရေဆူခံဘယ်လာတူဝေးဝင်းမင်လာပါမင်္ဂလာပါရှင်ပြန်လာဆိုပေါ်ဆူပေါ်လေးကိုရပါပြီဆူဆူကြရမှာဘလို့ခံစားချက်ဖြစ်နေတော့အဲ့ဒါစတယ်ကိုကိုလေးရင်းချက်လာပြီလို့ထင်တာအမှန်ကတော့ဒီလိုအကယ်ဒမီနဲ့ပတ်သက်အမြင့်ချက်နိုင်သေးကိုအရင်စိတ်လှုပ်ရှားရပေါ့နော်အဲပရိသတ်ကလည်းဒီအရှိမလက်ပံတို့နင်းကျမနေစီပါမောင်တို့ပန်းနေနဲ့ပန်းဆက်ကရနေရထားရအတွက်ဒီနှစ်မှာလည်းရွှေချာနဲ့ဆူတောင်းပေးကြရပေါ့အဲပြီးတော့တခြားကိုနဲ့ nominee တူတူဝင်တဲ့ဆက်ဆောင်မျိုးသမီးတွေရလည်းတော်ရဲဆိုတော့ကိုကိုကမဝင့်မရဲပေါ့နော်အဲ့ဒီထဲမှာမှရွှေချာနဲ့ရသွားရအတွက်ဖွေအရင်ကိုအတိုင်းမသိဝမ်းသာပါတယ်ဟုတ်ပါပြီတနေ့ရောပတ်သက်ပိုင်းကပြီးစားတော့အမှန်တိုင်းပြောရရင်တော့ဖွေတမန်ရိုက်ထံပေးစားရဲမုံဆွဲရဲရွှေကြဲဒီ၃ကောက်တော့ပို့ပြီးတော့အားရရပေါ့နော်ဟုတ်ဟုတ်ကဲ့အဲ့ဆိုတော့ဆုံးနေတဲ့ပြည်စနာတော့ဒီကားမြန်ကိုပြည်စနာလေးကိုလည်းတော့လာရတာအားရရှိတယ်ဟုတ်ကားလည်းမဆက်ရသွားဘူးလို့အားရရှိတယ်ဟုတ်ဒီကားလည်းမဖြစ်တဲ့ကိုတော့အခုပြန်ရစမှာတို့ရဲ့ဘဝနေရာနဲ့တော့ပါမယ်ဟုတ်ဒီရွှေချာစကားကိုရိုက်ဖို့ဆက်လက်ခံလိုက်တဲ့ကဟိုတချို့ရေဆိုလို့ရှိရင်ဒါဟိုကတော့ကတော့ဖာကားဆိုပြီးတော့အဲ့လိုမျိုးဟိုပြောကြရတဲ့လူတွေဝေမန်ကြရတဲ့လူတွေရမ်းမြရပေါ့နော်ဖွေးကဘာလို့လက်ခံခဲ့လဲဆိုတော့ဒီလိုရွှေချာလိုမျိုးဖြစ်နေတဲ့ဒုက္ခရောက်နေတဲ့ရုံထွက်ချင်ရတဲ့မယုံထွက်နိုင်တဲ့ main ကလေးတွေကဒီဖွေးတယောက်ဆောင်ထားတဲ့ရွှေချာကားကိုကြည့်ပြီးတော့အားတစ်ခုရောက်ရမယ်ရုံထွက်ဒီတစ်ခုရုံထွက်နိုင်သေးဘူးဆိုရင်တော့ဒီနေ့နေ့ကျရင်ရုံထွက်ဖို့စိတ်လေးခွင်သွားပြီဆိုလို့ရှိရင်ပွေးတို့ဒီချွေကြကောက်ရရချိုးနှက်ပါတယ်ဟုတ်ဒါဆိုရင်တော့ပွေးဆက်ရဖာလေးတို့ပြောထားချင်တော့ပါဟုတ်ဟုတ်အဲဒီနေ့ကတော့ဖွေးအကယ်ဒမီလေးရတယ်ဒီညှက်ရိုးလက်ကျိုးသွားရပါတော့အကယ်ဒမီမတိုင်ခင်မှာဖွေးကားစီရင်လေးဖြစ်တာအားလုံးစိတ်ပူမှာဆိုလို့ပြီးတော့အကယ်ဒမီမတိုင်ခင်ခရက်ဖြစ်မှာဆိုလို့ဖွေးကအဲ့လိုမျိုးငြိမ်ပြီးတော့နေခဲ့တာပေါ့နော်အခုဒီညှက်ရိုးကခွဲစိတ်ထားတာပေါ့အဲတယောက်ဒီဟိုခွဲစိတ်ထားတာ12ရက်လောက်ပဲရှိသေးရဲ့ဆိုတော့အလိုနှုတ်ဆက်တာတို့လက်ဆွဲနှုတ်ဆက်တာဝင်တိုက်တာတို့မရသေးရဲ့အတွက်ဒီလိုမျိုးနေရပါလို့အကုန်လုံးနားလည်ပေးပါလို့ဟုတ်